အားလုံးမင်္ဂလာပါကျွန်တော်တို့ကကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော် Illustrator သုံးတဲ့အခါမှာအမြဲတမ်းဂတိကောက်နိုင်တဲ့တိုင်ပတ်တဲ့တချို့သောအရာတွေရှိတယ်ဆိုတော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုး fix လုပ်ရတယ်လဲဆိုတဲ့အရာတွေနဲ့တချို့သောတည်တဲ့နဲ့ trick လေးတွေကိုကျွန်တော်ရှင်းပြပေးပါမှာဖြစ်ပါတယ်အားလုံးပဲကျွန်တော်တို့တူလိုက်ပြီးတော့ကြည့်လိုက်အောင်ဗျအရင်ဦးဆုံးအနေနဲ့ကျွန်တော်တို့ Illustrator မှာဓာတ်ပုံ file တွေတနည်းအားဖြင့် image file တွေကနေပြီးတော့ Illustrator နဲ့ကိုဆွဲမဲ့ပုံကိုကျွန်တော်တို့ pick လုပ်တဲ့အခါမှာလုံးလို့မရတဲ့ပြဿနာလေးတွေအကြောင်းကိုအရင်ဆုံးပြောပြပါမယ်ဆိုတော့သူကကျွန်တော်တို့ကိုကပုံတစ်ပုံဆွဲရမယ်ထားပါတော့ကျွန်တော်အလုံးတစ်လုံးပဲယူပြလိုက်မယ်ဆိုတော့ဒီအလုံးကကျွန်တော်ဒီပုံကနေပြီးတော့ color တွေကိုကျွန်တော်လမ်းပြီးတော့ pick လုပ်ချင်တယ်အဲ့တော့ကျွန်တော်ပုံရွေးထားမယ် Illustrator နဲ့ကျွန်တော် pick လုပ်တဲ့အခါမှာဘာမှလုပ်လို့မရတော့ဘဲနဲ့ဒီလိုမျိုးနှစ်ခုလုံးမှာနမ်းချင်နေတဲ့ပြဿနာတွေကြုံရပါတယ်ဆိုတော့အဲ့ဒါကိုဘယ်လို fix လုပ်ရသလဲဆိုတော့ကျွန်တော်တို့ Illustrator ကို double click နှစ်ချက်နှိပ်လိုက်ပါအဲ့ဒီမှာ appearance ဆိုတာရှိပါတယ်ဆိုတော့ appearance ကိုဖြုတ်လိုက်ပါပြီး okay နှိပ်လိုက်ပါပြီးပြန် pick လုပ်ကြည့်ပါအားလုံးကျွန်တော်တို့က pick လုပ်လို့ရနေတွေ့ရလိမ့်မယ်ရန်ဖန်ရန်ကမှာကိုက appearance ကိုသုံးချင်တဲ့အခါကျရင် appearance နဲ့ပတ်သက်ပြီးတော့ pick လုပ်တဲ့အခါမှာအဲ့ appearance ကအရာတွေဝင်ကျင်တယ်ဆိုရင်တော့ဒါကိုပြန်ပြီးတော့ online ပါ online တော့ pick လုပ်လို့မရတော့ဘူးသို့ပေမဲ့ကျွန်တော်တို့က shift key ကိုဖိပြီးတော့ pick လုပ်မယ်ဆိုရင်ရပါတယ်နောက်တစ်ခုကတော့ brush tool နဲ့ပတ်သက်ပြီးတော့ brush tool သုံးတဲ့အခါမှာကျွန်တော်တို့က white ပြီးတော့စောက်ဝိုင်းပုံစံလုပ်ချင်တယ်ပေါ့ရန်ဖန်ရန်ခါမှာအဲ့တော့စာမနဲ့ဆုံးမနဲ့လွတ်လိုက်တဲ့အခါမှာကျွန်တော်တို့ကမထီပဲဖြစ်နေတာတွေ့ရပါလိမ့်မယ်အဲ့ဒါကိုဘယ်လိုဖြေရှင်းရလဲဆိုရင်အကယ်၍ကျွန်တော်တို့ကဆွဲလိုက်တယ်စာမနဲ့ဆုံးမနဲ့ထိကန်နေကြရင် order key လေးကိုဖိပြီးတော့လွတ်လိုက်တဲ့အခါမှာသူ့အလိုလိုကျွန်တော်တို့ကဆက်သွားတာတွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ snap နဲ့ပတ်သက်တဲ့ error ဖြစ်ပါတယ်ရန်ဖန်ရန်ခါမှာကျွန်တော်တို့ကဒီကိုဆွဲထားတဲ့ shape တွေကိုတနည်းအားဖြင့်ရွှေ့ကျင်တဲ့အခါမှာကိုရွှေ့ကျင်တဲ့အတိုင်းရွှေ့လို့မရတဲ့ပြဿနာလေးကြုံရနိုင်ပါတယ်ကျွန်တော် color လေးထည့်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီပုံကိုဘေးကိုရွှေ့တဲ့အခါမှာကိုရွှေ့ကျင်တဲ့အတိုင်းမရွှေ့ဘဲနဲ့ဒီလိုမျိုးထိတိုင်းကျွန်တော်တို့ကရွှေ့နေရတာတွေ့ပါလိမ့်မယ်အဲ့တော့ဘယ်လိုဖြေရှင်းရလဲဆိုရင်ကျွန်တော်တို့ကသူက view ထဲမှာ snap to grid ကမိနေလို့ဖြစ်ပါတယ်အဲ့တော့ကျွန်တော် show grid ခဏပြပါမယ်အဓိကသူ့ရဲ့ဖြစ်နေတဲ့ပြဿနာကဒီလိုမှရှိနေတဲ့ grid line တွေစီကိုသွားပြီးတော့ snap တွေကဖမ်းနေတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမဖြစ်အောင်ကျွန်တော် view ထဲကိုသွားမယ်ပြီးသွားရင်ကျွန်တော်snap to grid ကိုဖြုတ်လိုက်မယ်ကျွန်တော် snap to point ကိုပဲကျွန်တော် on ထားမယ်ပြီးရင်ဒါကျွန်တော်ပိတ်လိုက်မယ်နော်ပြီးသွားပြီဆိုရင်ကျွန်တော်စိတ်ကြိုက်ကိုရွှေ့လို့ရတာတွေ့ရပါလိမ့်မယ်ပြီးသွားရင်ကျွန်တော်ဒီမှာရှိနေတဲ့grid တွေကိုကျွန်တော်ပြန်ဖြုတ်လိုက်မယ်နော်ဒါဆိုရင်အဆင်ပြေသွားပါပြီနောက်တစ်ခုကတော့ကျွန်တော်တို့ AI မှာကျွန်တော်တို့ကကင်ပြီးတော့ clip ဖိပြီးပွားလိုက်တဲ့အခါမှာဒီကနေဒီအကွာဝေးညီမြကိုရွှေ့လိုက်တဲ့ line ကအောက်ကျသွားလားအပေါ်တက်သွားလားဒါတွေက auto သိအောင်လုပ်လို့ရပါတယ်တကယ်ဖန်ရန်ကမှာအရင်ရနေပြီးတော့နောက်ပိုင်းမှာကျွန်တော်တို့ကမရရတဲ့ပြဿနာတွေကြုံရနိုင်ပါတယ်အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုရင်ကျွန်တော်တို့ view ထဲမှာ smart guide ကို off မိထားလို့ဖြစ်တာပါအဲ့တော့ smart guide ကိုပြန်ပြီးတော့ on ကြည့်လိုက်ပါပြီးတော့ကျွန်တော်တို့ကပြန်စမ်းကြည့်ပါကျွန်တော်တို့ပန်းရောင်မြင်းလေးအလိုလေးရောက်ပေါ်လာပြီးတော့ကိုရွှေ့နေတဲ့နေရာနဲ့ကွက်တိဖြစ်ပြီးဆိုရင်ပန်းအောင်မြင်းလေးပေါ်လာပါလိမ့်မယ်ပြီးွားရင်တစ်ခုနဲ့တစ်ခုကျွန်တော်တို့ကရွှေ့လိုက်တဲ့အခါမှာဒီတစ်ခုနဲ့တစ်ခုကြားအကွာအဝေးညီမျှတယ်ဆိုတာနဲ့သူ့လိုကျွန်တော်တို့ကအတိုင်းအတာလေးပေါ်လာပြီးတော့အညီမျှဖြစ်တယ်ဆိုတာတွေကို auto ပြပါတယ်ဒါက smart guide ကျွန်တော်တို့ကဖြောင့်မိထားလို့ဖြစ်တတ်တဲ့ပြဿနာပါရန်ဖန်ရန်ခါမှာကိုက smart guide ကိုဖြောင့်မိထားရဲဆိုရင် view ထဲကိုပြန်သွားပြီးတော့ smart guide ကိုပြန်ပြီးတော့ on ပေးလိုက်ပါဒါဆိုရင်ရသွားပါလိမ့်မယ်နောက်တစ်ခုကတော့ဒါနဲ့တွဲရဲပေါ့နော်ရန်ဖန်ရန်ကမှာကျွန်တော်တို့ကပစ္စည်းတစ်ခုနဲ့တစ်ခုကတ်လိုက်တဲ့အခါမှာသူ့လိုဘက်ကနေကျွန်တော်တို့ကပြကတ်လိုက်တဲ့တန်လိုက်လိုမျိုး snap ကမမိဒါတွေဖြစ်တတ်ပါတယ်မမိရင်ကျွန်တော်တို့ view ထဲမှာ snap to point ဆိုတာလေးကိုကျွန်တော်တို့ on ပေးလိုက်ပါအဲ့ဒါဆိုရင်တော့ပစ္စည်းတစ်ခုနဲ့တစ်ခုသူ့ point နေနှမ်းရောက်တဲ့အခါမှာသူ့လိုပြကတ်တဲ့ကျွန်တော်တို့က feature လေးကိုရသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ Illustrator မှာကျွန်တော်တို့ပုံတစ်ပုံကိုသေးချင်ကြီးချင်တဲ့အခါမှာပုံမှန်အပြင် Photoshop မှာလိုမျိုး Control T လို့အရာမျိုးမလိုပါဘူး
အဲ့ဒီကိုဆလတ်မှတ်ပြီးတော့ကိုသေးချင်ကြီးချင်တဲ့ပုံကိုဆလတ်မှတ်လိုက်ရုံနဲ့ကျွန်တော်တို့တောက်မှာကျွန်တော်တို့ဒီလိုမျိုးသေးလို့ကြီးလို့ပုံမှန်အဖြစ်ရပါတယ်အဲ့တော့လှဲ့လို့ရပါတယ်ဒါတွေအကုန်လုံးလို့ရတယ်ပုံမှန်ကရန်ဖန်ရန်ခါမှာအဲ့လိုမျိုးလုပ်လို့ရတဲ့ transform လို့ box မျိုးပျောက်သွားတတ်ပါတယ်အဲ့ဒါဘာလို့ပျောက်သွားရလဲဆိုရင်ကျွန်တော်တို့ view ရဲကိုသွားပါအဲ့ဒီမှာကျွန်တော်တို့ high bounding box လို့ခေါ်တဲ့ဟာကိုနှိပ်မိလိုက်တဲ့အခါမှာတခါတလေကိုကသွားနှိပ်တာတော့မဟုတ်ဘူး shortcut တစ်ခုခုနှိပ်ရင်းနဲ့မားနှိပ်မိတဲ့အခါမှာ bounding box ကပျောက်သွားတတ်ပါတယ်ပျောက်သွားပြီဆိုရင်ကျွန်တော်တို့ကဒီပုံကိုသေးလို့ကြီးလို့မရတော့ဘဲနဲ့ transform to free transform tool လိုဟာမျိုးယူပြီးတော့မှကျွန်တော်တို့ကသေးလို့ကြီးလို့ရတာမျိုးတွေဖြစ်ကောင်းဖြစ်နိုင်ပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့ကပုံမှန်အားဖြင့်ကတော့ဒီလို box ကပေါ်နေတာကပို့ပြီးတော့အဆင်ပြေပါတယ်အဲဒါကြောင့်မလို့ကျွန်တော်တို့အဲ့လိုပျောက်သွားခဲ့ရင် view တွေကိုသွားပါပြီးသွားရင်ကျွန်တော်တို့ show bounding box ဆိုတာလေးကိုပြန်ပြီးတော့နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ box လေးကအမြဲတမ်းကြိုက်တဲ့ subject ကိုသေးမယ်ကြီးမယ်တခါတည်း box ကပေါ်နေတာတွေ့ရပါလိမ့်မယ်နောက်ထပ်တစ်ခုကလည်း Illustrator မှာအရန်ကိုစိတ်နှောက်ယှက်ဖြစ်ရတဲ့ပြဿနာတစ်ခုပါပဲအဲ့ဒါဘာလဲဆိုရင်ပုံမှန်အားဖြင့်ကျွန်တော်တို့ subject ကိုဆက်လက်မှတ်လိုက်တဲ့အခါမှာ down ရဲ့ corner တွေကိုကိုးချင်တဲ့အခါ round ဖြစ်အောင်လုပ်ချင်တဲ့အခါမှာပုံမှန်အားဖြင့်ဘာမှရွေးစရာမလိုပဲနဲ့အဲ့ဒီ subject ကိုဆက်လက်လုပ်လိုက်ဒါနဲ့တန်းပြီးတော့ကိုးလို့ရတဲ့အလုံးလေးတွေပေါ်ပါတယ်အခုကျွန်တော်တို့ပျောက်နေတာတွေ့ရပါလိမ့်မယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ view တွေကိုသွားပါအဲ့ဒီမှာ high corner widgets လို့ခေါ်တဲ့ကောင်ကိုကျွန်တော်တို့နှိပ်မိထားလို့ဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့က show corner widgets ကိုပြန်နှိပ်လိုက်ပါဒါဆိုရင် down ဘက်မှာကျွန်တော်တို့ကအလုံးလေးပေါ်လာပြီးတော့အလွယ်တကူကွေးလို့ရတာတွေ့ရပါလိမ့်မယ်အဲ့ဒီမှာမှကျွန်တော်တို့ရန်ဖန်ရန်ခါမှာကိုကဒီ point ပဲကွေးချင်တယ်ဒီ point နဲ့ဒီ point ကိုကွေးချင်တယ်ဆိုရင် shift ကို select မှတ်ပြီးတော့ဖိပြီးတော့ကျွန်တော်တို့ select မှတ်လိုက်ပြီးသွားရင်ဆွဲပြီးတော့ကွေးလိုက်မယ်ဆိုရင်လည်းရပါပါပြီနောက်တစ်ခုကတော့ geometry shape မှာပါတဲ့ star နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်ပုံမှန်အဖြစ် star ကိုဆွဲတဲ့အခါမှာကျွန်တော်တို့ကတောင်အနားလေးတွေကအပေါ်ဘက်ကိုနည်းနည်းခုံးနေတဲ့ခြေမျိုးကိုပဲရပါတယ်အကယ်၍ကိုကဒီလိုခြေမျိုးကိုမကြိုက်ဘဲနဲ့အနားတွေကတန်းတန်းဖြစ်နေတဲ့ခြေမျိုးကိုကြိုက်တယ်ဆိုရင်တော့ကျွန်တော်တို့ keyboard shortcut အနေနဲ့ order key အဘက်မှာဆိုရင် option key ကိုဖိပြီးတော့ဆွဲကြည့်လိုက်ပါတောင်အနားတွေကတန်းနေတဲ့ခြေမျိုးရတာတွေ့ရပါလိမ့်မယ်နောက်တစ်ခုက paint brush နဲ့ပတ်သက်ပြီးတော့smooth ဖြစ်အောင်ကျွန်တော်တို့ကဘယ်လိုဆွဲရလဲဆိုတဲ့ဟာဖြစ်ပါတယ်အဲ့တော့ paint brush ကိုကျွန်တော်တို့သုံးတဲ့အခါမှာဒီ Illustrator ကိုသုံးတဲ့အခါမှာပေါ့နော်အဓိကကျွန်တော်တို့ pen tablet ကိုသုံးတဲ့လူရှိတယ်လို့ mouse ကိုသုံးတဲ့လူလည်းရှိတယ်အဲ့တော့ pen tablet ကိုသုံးတဲ့သူတွေဒီပုံမှန်အားဖြင့်ကတော့ mouse ကိုသုံးတဲ့သူတွေထပ်ပို့ပြီးတော့ချောမွေတာတွေ့ရပါလိမ့်မယ်အဲ့တော့ရန်ဖန်ရန်ခါမှာကျွန်တော်တို့ကဒီကိုမှာက mouse ပဲရှိတယ်pen tablet ကိုကမသုံးနိုင်သေးဘူးဆိုရင်ကျွန်တော်တို့ကဘယ် setting လေးကို on ပြီးတော့ပို့ပြီးတော့ချောမွေတဲ့အောင်လုပ်လို့ရလဲဆိုတာလေးပြပေးပါမယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ကဒီမှာရှိနေတဲ့ paint brush ကို double click နှိပ်လိုက်တဲ့အခါမှာသူ့ရဲ့ fidelity ဆိုတာပေါ်လာပါတယ်အဲ့တော့သူက accurate ကိုကျွန်တော်တို့ on လိုက်ပြီဆိုရင်ကိုလက်ရဲ့တုံခါတဲ့အတိုင်းသူကချောမွေအောင်ဘာမှလုပ်မပေးတော့ဘဲနဲ့အထစ်ထစ်တွေဖြစ်နေတာတွေ့ရပါလိမ့်မယ်အကယ်၍ကိုကလက်ကတိတ်မငြိမ်သေးဘူးဆိုရင်ပို့ပြီးတော့ဆိုးပါလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ accurate မထားဘဲနဲ့ smooth ဘက်ကိုကျွန်တော်တို့တင်ပေးလိုက်ပါမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကကိုတုံနေဆိုရင်ကျွန်တော်အခု mouse နဲ့ဆွဲတာဖြစ်ပါတယ်တုံကျွန်တော်တို့တုံနေဆိုရင်လည်းသူ့လိုကျွန်တော်တို့က smooth ဖြစ်အောင်လုပ်ပေးတာတွေ့ရပါလိမ့်မယ်အဲ့တော့ဒါကတခါတလေတော့အဆင်မပြေတာရှိတာပေါ့နော်အဲ့တော့တခါလေမှာကိုကအဲ့လောက်ကြီးမချောကျင်တဲ့အခါမျိုးမှာချောသွားရဆိုရင်ဒီရဲ့ setting လေးကိုလာပြီးတော့ကိုလိုသလိုပြန်ပြီးတော့ချိန်ညှိလို့ရပါတယ်ဗျနောက်ပြမယ့်တစ်ခုကတော့ new window ဖြစ်ပါတယ်အဲ့ဒါဘာလဲဆိုရင်ကျွန်တော်တို့ရန်ဖန်ရန်ခါမှာကိုကပုံတစ်ပုံကို zoom ဆွဲပြီးတော့ကြည့်တဲ့အခါမှာဒီပုံရဲ့ပြောင်းလဲမှုတွေကအဆင်ပြေနေလားမပြေနေဘူးလားကို edit တစ်ခုခုလုပ်ကြည့်တဲ့အခါမှာဘယ်လိုတွေပြောင်းလဲနေလဲပိန်သွားလားဖောင်းသွားလားကိုကတခါလေကြာရင်တပုံလုံး overall ခြုံပြီးတော့မမြင်ရတတ်ပါဘူးအဲ့ဒါဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင် window ထဲမှာ new window ဆိုတာလေးကိုခေါ်လိုက်ပါခေါ်လိုက်ရင်ဒီပုံကိုပဲဘေးမှာတက်ပွင့်လာပါလိမ့်မယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကဘယ်လိုသုံးရလဲဆိုရင် window ရဲ့ကိုထပ်ဝင် arrange ထဲကိုသွား tile ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ပုံကနှစ်ပုံပေါ့နော်ဘေးကရဲ့ရှင်ပြီးတော့ပွင့်လာတာတွေ့ရပါလိမ့်မယ်အကယ်၍ကျွန်တော်တို့ကကိုကတပုံကိုzoom ဆွဲပြီးတော့ပေါ့နော်အကြီးကိုက edit လုပ်နေတယ်ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကပုံကိုခက်သေးသေးပဲကျွန်တော်တို့မြင်ရတဲ့အရွယ်အစားထားလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကဒီဘက်မှာလိုသလိုဖောင်းနေသေးမယ်ကြီးမယ်တခုခုလုပ်ရင်ကျွန်တော်တို့ကဟိုဘက်ကပုံကလိုက်ပါပြီးတော့ပြနေတာတွေ့ရပါလိမ့်မယ်
အဲ့တော့သဘောတရားကတော့ကျွန်တော်တို့ကိုကဒီနှစ်ပုံဒီတတ်ကျွန်တော်တို့ပြောင်းလဲသွားတာမဟုတ်ဘူးတတ်တပုံစီ copy ပေါ်သွားတာမဟုတ်ဘူးဒီဘက်ကပုံကိုပဲတခြားဘက်မှာကျွန်တော်တို့က new window အနေနဲ့မြင်ရတာဖြစ်ပါတယ်အဲ့တော့ screen size ပို့ပြီးတော့ကြီးရတဲ့သူတွေကျွန်တော်တို့ monitor နောက်တစ်လုံးနဲ့သုံးရတဲ့သူတွေဆိုရင်ပြင်ရတာပို့ပြီးတော့အဆင်ပြေပါတယ်အကယ်၍ကိုမသုံးချင်တော့ဘူးဆိုရင်တော့ဒါကိုပိတ်လိုက်ပေါ့နော်နောက်တစ်ခုကတော့အရန်မိုက်တဲ့ feature တစ်ခုဖြစ်ပါတယ်အဲ့ဒါဘာလဲဆိုရင်ကိုဆွဲထားတဲ့ illustration လေးတွေထဲမှာတကယ်ပန်ရန်ကမှာကျွန်တော်တို့ shading ထည့်ချင်တဲ့အခါမျိုးတွေရှိပါတယ်အကယ်၍ကျွန်တော်တို့ shading ထည့်ချင်တဲ့အခါမှာဥပမာဒီပုံလေးမှာကျွန်တော်ဂုတ်နန်းလေးမှာပေါ့နော်အနီရောင်ဆေးလေးတွေကျွန်တော်တို့ကခြယ်လိုက်ချင်တယ်အဲ့ဒါဆိုရင်ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့ကပန်2နဲ့လိုက်ပြီးတော့ဒီကြားထဲမှာလိုက်ပြီးတော့ကျွန်တော်တို့ကမကြော်ထွက်သွားအောင်ကျွန်တော်လိုက်ပြီးတော့လီးပြီးမှ color ဖြည့်ရတာမျိုးတွေလုပ်နေရပါတယ်အဲ့ဒါမျိုးတွေမလိုပါဘူးအခုကြည့်ပါကျွန်တော်ဒီကောင်ကအခု outline ပေးထားတဲ့ form အပိတ်တစ်ခုပေါ့နော်ဆိုတော့အဲ့ကောင်မှာကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ရိုးရိုး brush 2ကိုကျွန်တော်သုံးမယ် paint brush 2ခက်ကြီးကျွန်တော်ယူမယ်သုံးမဟုတ်ကျွန်တော် blob 2ကိုသုံးမယ်ရပါတယ်နှစ်ခုလုံးကြိုက်တဲ့ဟာကိုသုံးပါဆိုတော့ blob ကတော့တခါတည်းတန်းပြီးတော့ကျွန်တော်တို့က shape ထွက်တယ်ဒီ brush ကတော့သူက stroke line ပဲထွက်တာဖြစ်ပါတယ်အဲ့တော့ကျွန်တော် blob 2ကိုသုံးလိုက်မယ်သုံးပြီးွားရင်ကျွန်တော်ခြယ်ခြင်းတဲ့အရာခြယ်ခြင်းတဲ့အရာကကျွန်တော်အနီရောင်ဆိုတော့အနီရောင်လေးကျွန်တော်ရွေးထားမယ်လောလောဆယ်ကျွန်တော် blob 2ကိုယူထားမယ်ပြီးသွားရင်တစ်ချက်ကြည့်အောင်ကျွန်တော်ပုံမှန်ကျွန်တော်တို့ဆွဲတယ်ဆိုရင်ဒီလိုမျိုးကြော်ထွက်သွားပါလိမ့်မယ်အဲ့တော့အဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ဒီ subject ကိုအရင်ဆုံး select မှတ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ပုံမှန်အပြင်ဆိုရင် draw normal ပေါ့နော်ဒီအောက်ဘက်လေးမှာကျွန်တော်တို့၃ခုရှိပါတယ်အဲ့တော့ draw inside ရှိတယ်ကျွန်တော်တို့က draw behind ရှိတယ်ပြီးရင်ဒီမှာဒီဘက်တောင်ဆုံးမှာ draw inside ရှိတယ်ပေါ့နော်ဆိုတော့ပုံမှန် normal ပြီးတော့ behind ပြီးတော့ inside ကျွန်တော် inside ကိုရွေးလိုက်ပါမယ်ရွေးပြီးွားပြီဆိုရင်ကျွန်တော်ခုနက blob 2ကိုပြန်ယူပြီးတော့ကိုချဲ့ခြင်းတဲ့ color ပေါ့နော်ရွေးချယ်လိုက်မယ်ပြီးသွားရင်ကျွန်တော်တို့ကဒီပုံမှာဆွဲပြီးတော့ခြယ်လိုက်တယ်အခုမလွတ်ခင်အချိန်ထိကတော့ကျွန်တော်တို့အပြင်ဘက်ရောက်နေတာတွေ့ရနိုင်ပေမဲ့လွတ်လိုက်ပြီဆိုတော့ ਨੇ အထဲမှာသူ့လိုခြယ်သွားတာတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့က shade တဲ့အနေနဲ့ကိုက color တွေခွဲတော့မယ် highlight လေးတွေဘေးဘက်လေးမှာကျွန်တော်တို့ကအယောင်လေးတွေ lighting လေးတွေအဓိကထည့်တော့မယ်ဆိုရင်အရန်အဆင်ပြေတဲ့ technique တစ်ခုဖြစ်ပါတယ်ဥပမာအပြင်ဒီဘက်မှာကျွန်တော်အရိပ်လေးတွေကြာတာမျိုးလေးလုပ်ချင်တယ်နော်ထားပါတော့အဲ့တော့ကိုယ့်ရဲ့ highlight လုပ်ချင်တာသို့မဟုတ် shadow လုပ်ချင်တာအဲ့လိုမျိုးပိုင်းတဲ့အခါမှာကျွန်တော်တို့က draw inside mode လေးကို on ပြီးွားပြီဆိုတာ ਨੇ ကျွန်တော်တို့အထဲထဲမှာသူ့အလိုလို color တွေဖြည့်သွားတာတွေ့ရပါလိမ့်မယ်ကဲနောက်ဆုံးတစ်ခုအနေနဲ့ကတော့ Illustrator ဆွဲတဲ့အတူတိုင်းကိုတော်တော်လေးစိတ်နှောက်ယှက်ဖြစ်စေတဲ့အရာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကိုဆွဲပြီးွားတဲ့ပုံတစ်ပုံကို stroke တွေပါတယ်ဆိုရင် stroke တွေကိုကျွန်တော်တို့သေးလိုက်တဲ့အခါကြီးလိုက်တဲ့အခါမှာstroke weight တွေကကျွန်တော်တို့ကအထူကြီးတွေဖြစ်သွားတာရံဖန်ရံခါမှာကြီးလိုက်တဲ့အခါမှာပို့ပြီးတော့ပါသွားတာတွေကျွန်တော်တို့ကအမြဲတမ်းကြုံရတတ်ပါတယ်အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုရင်ကျွန်တော်တို့scale 2ပေါ့နော်အဓိကဒီမှာ shortcut က S ဖြစ်ပါတယ် scale 2ကိုယူလိုက်ပါပြီးွားရင်အဲ့ scale 2ပေါ်မှာ double click နှစ်ချက်နှိပ်လိုက်ပါနှိပ်ပြီးွားတဲ့အခါမှာကျွန်တော်တို့က scale stroke and effect ဆိုတာကိုကျွန်တော်တို့က on ပေးလိုက်ပါအဲ့တော့ပုံမှန်အပြင်တချို့ corner ပါတဲ့ဟာတွေဆိုရင်လည်း corner တွေကလုံးသွားတာမျိုးတွေဖြစ်တတ်တဲ့အတွက်ကို corner over လိုက်ပါပြီးတော့လို့လုံးသွားတာအရင်ကြီးထွက်လာတာဒါမျိုးတွေမကြိုက်ဘူးဆိုရင်ဒါလေးကို on လိုက်ပါပြီးတော့ okay နှိပ်လိုက်ပါပြီးွားရင်ကျွန်တော်တို့ကသိကြည့်အောင်လုံးဝ proportion ကဒီ US အတိုင်းပဲဒီမြင်းတိုင်းပဲလိုက်ပါပြီးတော့သေးသွားတယ်ကြီးလိုက်တဲ့အခါမှာလည်းအရင်ပါသွားတာ line တွေမရှိဘူးကျွန်တော်တို့ဘလောက်ကြီး line တွေပါသွားတယ်ဆိုတာမရှိဘူးဒီတိုင်းပဲကျွန်တော်တို့ကငြိမ်သွားတာတွေ့ရပါလိမ့်မယ်ကဲဒါဆိုရင်တော့ Illustrator သုံးတဲ့အခါမှာတချို့သောတိုင်ပတ်တဲ့အရာတွေကိုအလွယ်တကူဖြည့်ရှင်းတတ်သွားပြီလို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဗျ